စကောင်စီတပ်တွေကရဟယင်၄စီးနဲ့စကိုင်းတိုင်းပလဲမြို့နဲ့အုံနောက်ရွာကိုဇန်နဝါရီလ၁၀ရက်နေ့ကဝင်စီးခဲ့ပါတယ်။သူတို့ဝင်စီးတာကတော့အခုအညာဒေတာတော်လိုင်းကြီးမှာနမကြီးလာနေတဲ့ဘုန်းကားဆိုတဲ့ပလဲမြို့နယ်ပီဒီရဲ့ခေါင်းဆောင်ကိုဝင်ဖမ်းဖို့ပါ။ဒါပေမဲ့ဘုန်းကားကိုမဖမ်းနိုင်တဲ့စစ်ကောင်စီတပ်တွေကဘုန်းကားတို့လိုတော်လိုင်းကြီးအဖွဲ့တွေကဘလို့ရင်ဆိုင်ခဲ့ရ
ဖွဲ့တွေကဘလို့ရင်ဆိုင်ကြော်ပြခဲ့တယ်ဆိုတာကိုမြန်မာနိုင်ငံကဆက်တွေ့မြင့်မြတ်ထားပါတယ်။ဟုတ်ကဲ့ဘုန်းကြီးကြီးပြီးခဲ့တဲ့နှစ်ရက်ကနော်အကိုတို့စကိုင်းနယ်ထဲမှာဘုန်းကြီးရှိရဲဆိုပြီးတော့ပလဲတွေကရွာတရွာကိုဝင်စီးခဲ့တယ်လေ။အဲဆိုတော့ဘုန်းကြီးကတော့ဒါအခုလွတ်နေတယ်လို့ကျွန်တော်တို့တွေ့ရတယ်။ဆိုတော့ဒီဖြစ်ရပ်နဲ့ပတ်သက်ပြီးဘုန်းကြီးကဘာပြောပြခြင်းလဲ။ကျွန်တော်ဒီအောင်မြင်မှုနဲ့ဒီအနေအထားဖြစ်လာခဲ့တာကတော့အဲကျွန်တော်တို့ရဲဘော်တွေဝိုင်းယူပေးထားတာပဲ။ကျွန်တော်တို့ပြည်သူတွေဝိုင်းပြီးတော့ယူပေးထားတာပဲ။အဲ့လိုမျိုးပဲကျွန်တော်မှမဟုတ်ဘူး။ကျွန်တော်ဒီသွားခရင်လေဟာဒီကောင်ကဘလို့လှုပ်သွားတော့ဘလို့စိတ်တက်တွေနဲ့ဘလို့ခံယူချက်တွေနဲ့လှုပ်သွားဟုတ်ပြီအဲ့ဒီစိတ်တက်တွေခံယူချက်တွေကတယောက်မဟုတ်ဘူးတနိုင်ငံလုံးမွေးလို့ရတယ်အားလုံးလဲကိုယ့်ဟာကိုယ်ပြင်ဆင်ထားကြသေးခြင်းနဲ့ဘာမှအောင်မြင်မှုဆိုတာကကျွန်တော်လဲလှုပ်ယူလို့ရတယ်ခင်ဗျားတို့လဲလှုပ်ယူလို့ရတယ်ဘယ်သူမဆိုပေါ့လက်တလုံးလိုအပ်ချက်တွေအနေအထားပေါ်မှာကိုယ့်ဘက်ကပြင်ဆင်တာပြင်လှုပ်တင်တာအဲလှုပ်ရဲရဲဝံ့ဝံ့လှုပ်ဖို့ရဲရဲဝံ့ဝံ့ပြင်ဖို့ပေါ့အဲ့ဒါပဲလိုတယ်ပြီးတော့အခုဆိုရင်စကိုင်းစစ်မြေပြင်မှာအကြဆုံးများလာနေတဲ့စစ်တပ်ကပေါ့လေဒါလေကြောင်းအားကိုပြီးတော့ဟိုလာတိုက်လာတာမျိုးတွေ့ရတယ်ဒီလိုမျိုးလာတိုက်တဲ့အချိန်မှာအကိုတို့လိုဒီမြေပြင်ရ PDF အဖွဲ့တွေကဘလို့ရင်ဆိုင်နေရလဲဗျဒါနဲ့ပတ်သက်ပြီးတော့လည်းပြောပြပေးပါဦးရန်သူကလေကြောင်းနဲ့တိုက်ခိုက်လာပြီဆိုတော့ကျတော့တော်တော်ခက်ခဲတယ်တုံ့ပြန်ဖို့မြေပြင်မှာလာတဲ့ကြီးကြောင်းကိုတော့ကျွန်တော်ကြောက်ကိုမကြောက်တော့ဘူးဒါပုံမှန်လင်းလင်းပြောတာဟိုသူကသင်ကားအနေနဲ့လာလာဘလို့ပဲဖြစ်နေနေကျွန်တော်တို့မကြောက်ဘူးဒါမဲ့သူတို့ကလေချောင်းတွေကိုတုံးပြီးတော့တိုက်ခိုက်လာတဲ့အခါကျတော့လိုင်းသမားတွေမှာအခက်အခဲရှိတယ်။ကျွန်တော်ထင်တယ်နှီးပညာဆိုတာလည်းဒီခေတ်မှာတိတ်မခဲရင်ဘူး။ဒီပစ္စည်းတွေကိုဝယ်ဖို့ဆိုတာလည်းတိတ်မခဲရင်ဘူး။သိန်းကိုတောင်းနဲ့ချီပြီးသုံးနိုင်တဲ့ထောင်နဲ့ချီပြီးသုံးနိုင်တဲ့တတိတွေအများကြီးရှိတာပဲဗျ။အဲ့ဒီလူတွေကလူသားတာပိသားကြမယ်။ပြည်သူတာတကယ်ချစ်ကြမယ်ဆိုရင်အားလုံးတသိန်းနှစ်သိန်းသုံးသိန်းရံနေစပြီးတော့ထောင်နဲ့တောင်းနဲ့ဝန်းရံပံ့ဖို့ပြီးတော့ဒီလေရင်ကိုပြစ်ကူနိုင်တဲ့ပြစ်နိုင်တဲ့လက်နက်တွေအဲ energy နဲ့ပူးပေါင်းပြီးတော့ဝယ်မယ်။ဒါမြေပြင်မှာတကယ်ရိုးသားဖြောင့်မတ်တဲ့အဖွဲ့အစည်းတွေကိုဒါတွေစနစ်တကျပြင်သင်ကြပြီးတက်ဆင်ဖို့ကြိုးစားမယ်ဆိုရင်ဒါတွေကအခက်ခဲဟောပေါ့တိုင်းပြည်ရဲ့လွတ်လပ်ရေးအတွက်လည်းပို့ပြီးတော့ညှော်လင့်ချက်ကောင်းလာမယ်။တော်လိုင်းသမားတွေကြားမှာလည်းအခက်ခဲတော်တော်နည်းသွားလိမ့်မယ်လို့ထင်တယ်။ဟုတ်ကဲ့ဆက်မေးရရင်ညာဒီပြီးခဲ့တဲ့စက်တင်ဘာလဇန်ပိုင်းလောက်ကစပြီးတော့ဒီအာနာတိန်စစ်ကောင်စီကဟိုစကိုင်းတိုင်းကိုပြစ်မှတ်ထားပြီးတော့ပေါ့လေတင့်ငါးတွေတော့အမြောက်တက်ရင်းတွေဒီလိုမျိုးတွေစုပေါင်းပြီးတော့အလုံးရင်းနဲ့တော့ထိုးစစ်ဆင်နေတာမျိုးတွေ့ရတယ်ဆိုတော့ဒီလိုမျိုးစီးရေနော်ဟိုစစ်ဆင်လာပြီးတော့လီလာလောက်အကြာနော်အခုလိုအခြေအနေမှာစကိုင်းထဲမှာစစ်ကောင်စီတက်တဲ့အခြေအနေကဘယ်လိုရှိနေပြီလဲအဲ့ဒါနဲ့ပတ်သက်လို့ကတော့ဒါတော်တော်လေးစစ်ကောင်စီအနေနဲ့စကိုင်းတိုင်းကိုတော်တော်ခက်ခက်ခဲခဲရင်ဆိုင်နေရတယ်ဗျစကိုင်းတိုင်းကိုသူတို့ဟိုထင်းချုပ်ဖို့ခက်ခဲတာမျိုးကိုမဟုတ်တော့ထင်းချုပ်လို့ကိုမရတော့တာစကိုင်းတိုင်းဟာစကိုင်းတိုင်းဟာအားလုံးကဒီလိုရွေးချယ်ချွန်တိုက်နေကြပြီမယ်လို့တောင်ပေါ်ဒေသတွေရဲ့ကြီးလို့မဟုတ်ဘူးတချို့ကမြေပြင်အခက်ခဲကြောင်သူတို့တချို့ဒေသတွေကတိုက်ပွဲမလုပ်ရဲကြဘူးအမှန်တော့မစမီတွေလို့မလုပ်ရဲကြကျွန်တော်တို့ဒီစကိုင်းတိုင်းမှာဆိုရင်ကျွန်တော်တို့ပလဲမြွနယ်ထားပါတော့ပလဲမြွနယ်ရဲ့သုံးပုံတစ်ပုံပဲနောက်ဖြားဒေသပဲတောင်ပေါ်ဒေသကျန်နာကြီးကလွန်ပြင်းကြီးလွန်ပြင်းမှတချို့နေရာကအကားအဝဲကိုမရှိဘူးထမ်းမင်လေးတစ်ပင်နှစ်ပင်ကျွန်တော်တို့ဟိုနေ့ကတိုက်ပွဲတွေမှာကျွန်တော်တို့ဗီဒီယိုဖိုင်တွေထဲမှာတွေ့မှာပဲပြင်မယ်ဇွတ်ကက်ကက်ပြီးဇွတ်တိုက်တိုက်ကြတာပဲရဲဝန်းဝန်းနဲ့နေလို့မှမထူးတော့တဲ့ဘဝမှာဒေလည်းမထူးတော့ဘူးဆိုပြီးတော့တိုက်ကြတယ်အောင်လဲအောင်မြင်တယ်အဲ့ဒီမြေပြမှာကိုပဲဟိုစီရေအရေးချင်းမြန်မာပါတယ်ဆိုတော့ဒီစစ်ကောင်စီဟာအလေးအနေနဲ့ကူပြီးတော့တိုက်ခိုက်ရတဲ့အနေအထားထိဖြစ်လာတယ်ဒီစကိုင်းတိုင်းမှာအဲ့လိုဟိုရဲရဲဝန်းဝန်းသာသာသူတို့ဟိုတော့လှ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 မလာရဲတော့လာရင်လေနောက်ကလေချောင်းအကူတွေနဲ့နောက်ကဟိုစစ်ရင်နန်း450လောက်နဲ့အစမတန်များပြားတဲ့အင်အားတွေနဲ့ဟောဒေဝါနဲ့ဒေဝါရွှေ့ဖို့တနေ့လောက်တရက်လောက်အချိန်ယူပြီးကမှသွားလာရတယ်လှုပ်ရှားရတဲ့အနေအထားတွေဖြစ်သွားကျွန်တော်တို့ပလဲနေဆိုရင်မြောက်ထိပ်ကနေဝင်အနောက်ထိပ်ရောဘက်အထွက်အားလုံးတနာရီခွဲဆိုရင်ပြီးပြီအဲ့ဒီလိုဖြတ်လို့ရတဲ့ဒေသကိုသူတို့10ရက်လောက်ဖြတ်ယူရတယ်အဲ့ဒါကသူတို့တွေဒီဟောဘယ်လိုပြောမလဲသူတို့တွေပြည်သူတွေရဲ့ရုံးကြွမှုအောက်မှာသူတို့တွေကြာရှုံးနေပြီဆိုတဲ့အချက်ပဲအဲ့ဒါကြောင့်လဲသူတို့ရဲ့စိတ်သက်တွေပျက်စီးနေတော့တာ
အဲကြောက်လန့်နေတော့တာကျွန်တော်တို့ဒီဘက်ဒေသတွေမှာသူတို့ကြာရှုံးနေတဲ့အနေအထားတွေဖြစ်နေတာအဲဘုန်းကားပြောပုံရဆိုရင်เนาะဒါစကိုင်းထဲမှာစစ်ကောင်စီတပ်တွေကအကြဆုံးများနေတာမျိုးတွေ့ရတယ်เนาะဟိုပျောက်ကြားတိုက်ခတ်ခံရတာမိုက်ခွတ်ခံရတာဒီလိုမျိုးတွေအများကြီးဖြစ်နေတာမျိုးကျွန်တော်တို့သတင်းတွေမှာလည်းတွေ့ရတယ်ပေါ့ဆိုတော့ဗျာဒီလိုမျိုးနေပေါင်းများစွာလေ့ကျင့်ထားတဲ့စစ်တပ်ကြီးကเนาะအကိုတို့လိုเนาะစကိုင်းထဲမှာမတော်ရဲမလာရဲဟိုဖြစ်လာရတယ်เนาะဖြစ်လာနေတဲ့အခြေအနေမျိုးကျွန်တော်တို့တွေ့ရတာပေါ့ဥပမာဗျာဟိုမိုင်းတဲတိုင်းဖောက်ခွဲတာဒလန်အသက်ခံရတယ်ဆိုရင်တော့အရင်လိုမျိုးချက်ချင်းရောက်လာတာမျိုးမတွေ့ရတော့ဘူးဆိုတော့ဒီလိုမျိုးစကိုင်းထဲမှာဘုန်းကားတို့လူနော်ပကဖားတွေရဲ့အတားချက်ကပေါ့လीနော်ဒါစစ်ကောင်စီနဲ့စာလို့ရှိရင်ဘာတွေဖြစ်မလဲဒီအတားချက်တွေနဲ့ပတ်သက်ပြီးတော့ဘုန်းကားပြောပြနိုင်တော့ပြောပြပေးပါဦးပထမဆုံးအဓိကပြောရရင်တော့သူတို့ဟာပြည်သူရဲ့ရန်သူဖြစ်နေလို့ပဲပြည်သူနယ်မြေထဲလာပြီးပြည်သူနဲ့ဟိုရန်ဘတ်ဖြစ်ပြီးတိုက်ခိုက်နေရတာဖြစ်တဲ့အတွက်သူတို့ရဲ့လှုပ်ရှားမှုတိုင်းကိုတိုက်ပွဲထဲမှာမပါရင်တော့မှကျွန်တော်တို့သိခွင့်ရနေတယ်ကျွန်တော်တို့ကချိုးတင်ရှောင်ရှားနိုင်တယ်သူတို့ရဲ့အားနည်းချက်အလင်းငိုက်ဖြစ်နေတဲ့နေရာတွေကိုရွေးချယ်တိုက်ခိုက်နေတယ်။ပြီးတော့ကျွန်တော်တို့ပြည်သူတွေကတေးသေးရှင်းရှင်းဆိုပြီးတိုက်တာ။တေးမထူးနေမထူးစိတ်နဲ့ကိုယ့်ရဲ့မျိုးဆက်တဲ့အနာဂတ်တွေကိုယ့်ရင်သွေးတွေကိုချစ်တဲ့စိတ်နဲ့ကိုယ်တိုင်းပြည်ကိုချစ်တဲ့စိတ်နဲ့အသက်ဆွန့်ပြီးတိုက်ကြတာ။သူတို့ကကြတော့မဟုတ်ဘူး။ဒီမှာလာတိုက်တဲ့ရဲဘော်တွေကဘာမှမသိဘူး။သူတို့ကောင်းဆောင်တွေကဒီပြည်သူတွေနဲ့သွားတိုက်ဆိုလို့ဒါတိုက်ကြရတဲ့ကောင်းတယ်။ရှင်းရှင်းလေးပြောရရင်တော့လက်နက်သားပဲမယ်လို့သူတို့ဟာစည်ရေးအရေးချင်းညာဖြစ်နေ၊ဒါရိုက်တာအရေးချင်းညာဖြစ်နေ၊ပြည်သူရဲ့ရန်ဘတ်ဖြစ်နေတယ်နောက်တစ်ခုကတော့သူတို့ထဲမှာမှအခြေအနေတစ်ခုကြောင့်ပေကတ်နေပြီးတော့ပြည်သူကိုချစ်တဲ့တပ်မတော်လားစစ်စစ်တွေခေါင်းဆောင်ကြီးတွေတည်းရှိနေသေးတယ်။အဲ့ဒါကသူတို့အကြဆုံးများပြီးတော့ပြည်သူတွေအောင်းနေကြတဲ့အကြောင်းရင်းပဲဗျ။ဟုတ်ကဲ့နောက်တစ်ခုဆက်ပြီးတော့ညွှန်းရရင်ပေါ့လေနော်။အဲစကိုင်းဆိုတာဗျာဒါဟိုအရင်တုန်းကနော် EAO အဖွဲ့ကြီးလည်းဘာမှမရှိခဲ့တဲ့ဒေသနော်တိုင်းဒါနေဒေသနော်တောင်တန်းတွေမှာစစ်ဖြစ်လို့ရှိရင်တော့အမြောက်တန်းဘုံစံနော်ဘုံတန်လုံးဝမကြားတဲ့ဒေသမျိုးပဲစကိုင်းဆိုတာဒါပေမဲ့အခုဒီဆီယနာရှင်ဒေါ်လန်ရေးမှကြတော့နော်စကိုင်းအညာဒေသကလုံးဝနော်တိုင်းထဲမှာဟိုရှေ့ပြည်နေတဲ့ဒေသလို့ပြောလို့ရတယ်လေဟိုနော်ဟိုလက်နက်တွေမရှိဘူးဒါပေမဲ့ရရလက်နက်နဲ့ကိုကိုတိုင်းတီထွင်ထုတ်လုပ်တဲ့အာအလုံးစစ်စစ်လုံးလုံးပေါ့နော်စစ်စစ်လုံးလုံးနော်စုံစုံညီညီနဲ့တွန်းလှန်ကြတယ်အဲဆိုတော့ဒါအကိုတို့ဒေါ်လန်ရေးအဖွဲ့တွေကနော်ဒီစစ်ကောင်စီကိုဘလို့ရင်ဆိုင်နေရလဲနော်အကိုတို့လိုဒီလိုမျိုးပေါ့ဗျာတိုင်းထဲမှာပါပြီမဲ့တခြားတိုင်းတွေမှာတော့ငြိမ်နေတာမျိုးတွေလည်းကျွန်တော်တွေ့ရတယ်လေဒီလိုမျိုးဟိုစစ်ကောင်စီကိုတော်လှန်မှုနဲ့ပတ်သက်ပြီးတော့နော်ဟိုပေါ်ပေါ်ထင်ထင်မတွေ့ရတဲ့တိုင်းတွေပြည်နယ်တွေရောဒါဘုန်းကားဘာပြောခြင်းလဲဒါနဲ့ပတ်သက်ပြီးတော့ဘုန်းကားဟိုအကြံပြုခြင်းတာမျိုးရှင်ပြောပြပေးပါဦးငါတို့တိုင်းပြည်ရဲ့အနာဂတ်ငါတို့လက်နဲ့ထိုးစစ်မယ်ဆိုပြီးတော့ဟိုရှေ့ကနေပြီးတော့ဝန်းဝန်းသားသားလဲကြိုးပမ်းပြကြတယ်အောင်လဲအောင်မြင်တယ်ပေါ့နော်စကိုင်းကတော့နည်းနည်းတာဝန်ကျေတဲ့တိုင်းတစ်ခုဖြစ်နေပါပြီဒီလွတ်လပ်ရေးအတွက်ဘေးတိုင်းနဲ့ပြည်နယ်တွေကလည်းအဲ့ဒီလိုမျိုးပဲစ조사ပေးကြသေးခြင်းနဲ့နယ်မြေအခက်အခဲတွေကိုဆိုတာတော့နားလည်ပါတယ်ဒါပေမဲ့သူ့နယ်မြေနဲ့သူ့လိုက်ဖက်မဲ့စီရေးစီမံမှုတွေနဲ့ကျွန်တော်တို့ဒီစကိုင်းလိုပဲတာဝန်ချေအောင်စ조사ကြသေးခြင်းနဲ့အခုဆိုရင်ပေါ့လေနော်ဒါဘုန်းကားတို့လိုပျောက်ကြားတိုက်ခိုက်မှုအဖွဲ့ကြီးအားကောင်းလာတဲ့စကိုင်းတိုင်းမှာစစ်ကောင်စီတပ်တွေကအထိနာတဲ့အချိန်မှာပေါ့လေဒါလက်နက်မဲ့ပြည်သူတွေကိုလူသားတိုင်းတုံးလာနေရဲဆိုပြီးကျွန်တော်တို့သိရတယ်။ဆိုတော့ဒီလိုမျိုးအဲ့လိုမျိုးလူသားတိုင်းလိုမျိုးတုံးလာလို့ရှိရင်ဒါအကူရိုးတော်လိုင်းရေးလုပ်ငန်းစဉ်တွေအတွက်လောက်ရကန်ရတဲ့အမှာဒါအကူရိုးတော်လိုင်းရေးအဖွဲ့ကြီးရဲ့အခက်အခဲကဘယ်လောက်ကြီးလဲ။ဟုတ်ကဲ့အဲ့ဒါတော့တော်တော်ပြဿနာကြီးတယ်ဗျ။တော်တော်ပြဿနာကြီးတယ်ဆိုတာတချို့ကိစ္စတွေမှာကျွန်တော်တို့ခုနအကူပြောသလိုပဲလုံးဝလက်လွတ်လိုက်ရတဲ့အခွင့်အရေးတွေအများကြီးရှိတယ်။တချို့အပိုင်းပိုင်းနိုင်နိုင်လုံနိုင်တော့မဲ့အနေထားဖြစ်နေတာတောင်မှဒါပြည်သူတွေပါလာနေတဲ့အတွက်သူတို့ကတခုရှိတာကဘယ်ပြည်သူမှဖမ်းလို့မရဘူးဆိုရင်သူတို့ထောက်ခံတဲ့လူဟိုသူတို့လူကိုလည်းပြန်ပြီးတော့ဟန်ပြတစားကန်လှုပ်လာတာဗျဒါပေမဲ့မျက်နှာတွေတော့မြင်နေဒီလူတွေကဘယ်အတိုင်းဝိုင်းနေတာဒီသူတွေကတတ်ထောက်ခံတဲ့လူတွေပါတယ်ဆိုတော့ကျွန်တော်လည်းသိတော့သိတယ်သိပေမဲ့လည်းဩဒါတွေလှုပ်လိုက်လို့ရှင်ဟိုပြည်သူတွေကပြည်သူပါပဲအတိအားနဲ့လို့ဒီကောင်လေးရဲ့အသုံးချတာခံရပေမဲ့လို့ဒီလူတွေကိုရရဆက်ဆက်လှုပ်လိုက်ရင်တိတ်ပြီးတော့အစင်မပြေတဲ့ခံစားချက်တွေရှိနေတဲ့အတွက်ကျွန်တော်တို့ဘက်ကကြတော့ရွေးတယ်အဲ့ဒါမလုပ်ဖြစ်ဘူးဟိုတစားခံပါလာလို့ရှင်စိတ်နာနေတာကိုတတ်ထောက်ခံတာမထောက်ခံတာတွေကိုကျွန်တော်တို့အနေနဲ့တော့မရွေးတော့ဘူးမလုပ်ဖြစ်တာအများတယ်အဲ့ဒီလိုဆိုတော့တချို့ဟာတွေကအခက်အခဲများများအခက်အခဲအများကြီးတွေကနေစူးစမ်းရပါတယ်ဆိုမှအဲ့ဒီ
အနေထားတွေကြောင့်လက်လွတ်လိုက်ရတဲ့ဆုံးရှုံးမှုတွေဟာဒေါ်လာရေးကိုအများကြီးထိခိုက်စေသေးတယ်။အောင်ပွဲတွေကိုချဉ်ကပ်တဲ့နေရာမှာခြေလှမ်းတွေအများကြီးတုံ့နေသေးတယ်။အဲ့တော့ဗျာဒီလိုမျိုးလူသားတိုင်းအဖြစ်တော့ပြည်သူတွေကိုလူသားတိုင်းအဖြစ်သုံးချနေတဲ့စစ်ကောင်စီတပ်အပေါ်မှာရောဒါဘုန်းကဘာလို့မြင်လဲဘာပြောချင်လဲလူရုံမာတွေရဲ့လောက်ရက်လို့ပြောရမှာပဲလူရုံမာတွေတွေးကြောင်တဲ့သူတွေရဲ့လောက်ရက်ပဲကိုဘက်ကလက်နဲ့လဲအသာသေးယူထားတယ်ရဲရဲဝံ့ဝံ့စီရဲကိုစီရဲအခင်းချင်းပေါ်မှာရှိနေတဲ့လူအချင်းချင်းဖြည့်ရှင်းရမယ်ကိစ္စမှာမဆိုင်တဲ့လူတွေကိုဆွဲထည့်ပြီးတော့တစားကန်လောက်တာပဲအတန်စွမ်းတဲ့ပြည်သူတွေရောမပြေးနိုင်တဲ့ပြည်သူတွေရောဟုတ်အားလုံးကိုယူပြီးတော့သူတို့ရဲ့အကာအကွယ်အဖြစ်အသုံးချတာပဲဒါကလူရုံမှာနီးလန်းလို့ပဲကျွန်တော်မြင်တယ်။တရေဘောကြောင်တဲ့လူတွေရဲ့လောရက်လို့ပဲမြင်တယ်။ကိုလောက်မှလက်နက်ရင်းရမပြည့်စုံတဲ့သူတွေကိုစည်ရဲအခင်းချင်းပေါ်မှာရှိနေတဲ့လူအချင်းချင်းရဲရဲဝံ့ဝံ့မရင်ဆိုင်ရဲဘူးအနိုင်လဲကျင့်ကြံနေတဲ့တတ်သိလဲမရှိဘူးဆိုတဲ့လူတွေရဲ့လောရက်မျိုးလို့အဲကျွန်တော်တော့မြင်တယ်ပေါ့ဒါနဲ့ပတ်သက်ပြီးပြည်သူတွေအနေပြည်သူတွေအနေနဲ့လည်းသတိထားဖို့ကျွန်တော်တို့လည်းပြောတယ်ဒီကောင်တွေရှိလာရင်ပြေးဖို့လွှားဖို့ရှောင်ဖို့လိုက်နာတဲ့ပြည်သူလည်းရှိတယ်မလိုက်နာတဲ့ပြည်သူလည်းရှိတယ်ဒါပေမဲ့မလိုက်နာတော့လည်းမလိုက်နာလို့ကျွန်တော်တို့ကအပြစ်ပြောရခက်ပါတယ်ပြည်သူတွေကသနာတရားကောင်းနေတဲ့လိုက်နာတဲ့လူကပြေးပြန်တော့လည်းသူတို့ကလက်နက်နဲ့ချိန်ပြီးလာခဲ့ပြန်လှည့်ခဲ့ဆိုရင်ပြန်လှည့်သူတို့ရှိရသွားဒူးထောက်ပြီးတော့ရှိကသူတို့ရဲ့တရားခံဖြစ်အသုံးချခံရတာပဲအဲ့တော့ကျွန်တော်ပြည်သူတွေကိုတော့ပြန်မပြောချင်တော့ပါဘူးဟိုမလိုက်နာတဲ့သူရောလိုက်နာတဲ့လူရောဒါကဒီနေသားတွေဖြစ်လာတာကတော့ဟိုအနိုင်လဲကျင့်ကြံနေတယ်တတ်သိလဲသူရဲ့ဘောလဲကြောင်လဲဆိုတဲ့လူတွေရဲ့လောရဲ့ကြောင်ဖြစ်လာတာလို့မြင်နေတယ်ဟုတ်ကဲ့ဒီမိကွန်းကတော့နောက်ဆုံးပါဗျာနော်တော်လိုင်းရေးအဖွဲ့စည်းတွေကပြောတယ်ဗျာဒီ2022ကတော့စစ်ကောင်စီတပ်ဆုံးစီမံနှစ်လို့လည်းပြောကြတယ်။နော် EAO တွေရောနော်ဒီ NUG အစိုးရကလည်းဟိုအဲ့လိုပြောတယ်။အတိုင်းပဲလည်းနော်ဟိုသူတို့ကအဲ့လိုပြောတယ်ပေါ့ဗျာ။အတိုင်းပဲလည်းတစ်ဖက်မှာကကြတော့တချို့တော်လိုင်းအဖွဲ့တွေကလက်နဲ့မလုံလောက်ဘူးဆိုပြီးတော့လည်းကြကြပြပြပြောလာတာကြားတယ်လေပြောကြတယ်။ဆိုတော့နော်အကိုတို့လိုမျိုးဒီစကိုင်းနယ်ထဲမှာဘုန်းကားဆိုပြီးနော်လူသိများတယ်အလူရှင်တွေလည်းရှိကြတယ်ဆိုပြီးတော့ကျွန်တော်သိတယ်။ဆိုတော့ဒီလိုမျိုးအကိုတို့လိုအဖွဲ့တောင်မှနော်လက်နဲ့လိုအပ်ချက်အခြေအနေရှိလားဟိုလက်နဲ့နဲ့ပတ်သက်ပြီးတော့အကိုတို့အဖွဲ့ရဲ့လုံလောက်မှုအနေထားကိုပြပြလို့ရတော့ပြပြပါအောင်ဟုတ်လက်နဲ့လိုအပ်ချက်ကတော့ဒီတပ်ဖွဲ့ဝင်အင်အားများလာတာနဲ့လက်နဲ့ကတော့လိုအပ်လာဟိုမရှင်နဲ့ကြိုက်မဲ့လက်နဲ့တွေဖန်ပြီးပေးဖို့လိုလာတယ်တစ်ဖက်ဒီမြေပြင်မှာကျတော့လည်းဒီမိုင်းထုတ်လုပ်ဖို့တွေတပ်ဖွဲ့ဝင်အင်အားတွေကိုအလင်းမီအောင်လက်နဲ့တပ်ဆင်ဖို့အပိုင်းတွေမှာတော့တော်တော်ကက်ကက်ကဲကဲကြိုးစားရတယ်ဒါနဲ့ပတ်သက်ပြီးတော့ NUG တို့ဒီ MOD တို့ဘက်ကနေလည်းအစောပိုင်းမှာတော့သူတို့အခက်အခဲအမျိုးမျိုးကြောင့်နှောင့်နှေးနေတာတွေရှိပါတယ်အခုထိလည်းဒါပြည်သူတွေအားရကျင်းနဲ့လောက်အောင်တော့သူတို့ဒီချောချောမှုန့်မှုန့်မြန်မြန်ဆန်ဆန်ဖြစ်မလာတာလည်းရှိသေးတယ်ဒါတော့ကိုဝန်းနာကိုသာတိဆိုလို့ပဲကျွန်တော်တို့အခက်အခဲကျွန်တော်တို့သိတယ်သူတို့အခက်အခဲသူတို့သိလိမ့်မယ်ဒါပေမဲ့ဒီကနေ့တော့ NUG အနေနဲ့ရောကျွန်တော်တို့မြေပြင်ကဒေါ်လာရေးသမားတွေအနေနဲ့ရောအဲ့ဒီအခက်အခဲတွေကိုတော့တဖြည်းဖြည်းကျော်လွှားနိုင်ပြီလို့ယူဆရတယ်ဘာလို့လဲဆိုတော့မြေပြင်ဒေါ်လာရေးသမားတွေဒီကိုတိုက်ရိုက်ရောက်လာဖို့အနေထားတွေတွေ့တွေ့နေရတယ်ရောက်လဲရောက်လာနေရတယ်ရှိပါတယ်အခက်ခဲဆိုတာကဒီတိုက်ပွဲကြီးကတော်လိုင်းရေးဆက်ကရိုက်တာမှမဟုတ်တာဗျာတကယ်တော်လိုင်းရေးလောက်ကြတာဆိုတော့အခက်ခဲတော့ရှိမှာပါပဲဒါပေမဲ့အခက်ခဲကိုတိတ်ပြီးအခက်ခဲလို့မြင်လွန်းနေရင်လဲလူကခြေလမ်းနေတုံသွားတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့တိတ်မခံစားနိုင်ခြင်းမဟုတ်ဒါကရရအောင်ဖြည့်ရှင်းမှရမယ်အခက်ခဲဖြည့်လဲဖြည့်ရှင်းလို့ရနိုင်တဲ့အခက်ခဲလို့ပဲမြင်ထားရင်ပြီးပါပြီဘုန်းကြီးရေအခုလိုမျိုးကျွန်တော်တို့မြန်မာနိုင်ငံကိုနော်ပြည်ပြည်စုံစုံဖြည့်ချပြည့်အတွက်ကျေးဇူးအထူးတင်ပါတယ်ဗျာဟုတ်Oh, this is all I do, baby.